မင်္ဂလာပါခုတစ်ခါသင်ခန်းစာတော့ linear transformation ပါlinear transformation ဆိုတာဒီမှာတော့ matrix vector multiplication တစ်မျိုးပါပဲအဲ့တော့ transformation ကိုမပြောခင်မှာအရင်ဆုံး function ကိစ္စလေးပြောပြမယ်အဲ့တော့ function ကဘယ်လိုမျိုးလဲဆိုဥပမာ function တစ်ခုရှိတယ်ဆိုတော့ f of x က2x ပေါ့နော်ထားလိုက်ပါအဲ့ဒီ function ကိုကျွန်တော်တို့က input တစ်ခုသွင်းမယ် variable တစ်ခုသွင်းမယ်เนาะ input တစ်ခုသွင်းမယ်1ကိုအစားသွင်းလိုက်မယ်ဆိုရင် output ကဘယ်လောက်ရမလဲဆိုတော့2ရမှာပေါ့နော်2ကိုအစားသွင်းလိုက်မယ်ဆိုလို့ရှိရင်တော့ဘယ်လောက်ရမလဲဆိုတော့4ရမှာပေါ့နော်အဲ့တော့ဆိုချင်တာကဒီကောင်က input သွင်းလိုက်တဲ့ကောင်ဒီကောင်က output ရလာတဲ့ကောင်ဟောဒီကောင်က function ပေါ့နော်ဒီကောင်က function ဖြစ်ပါတယ်အဲ့လိုပဲဒီ function တွေကိုကျွန်တော်တို့ကဒီတစ်ခါ variable သွင်းတဲ့နေရာမှာကျွန်တော် variable တစ်ခုတည်းမသွင်းတော့ဘဲねကျွန်တော်တို့ကvector တစ်ခုသွင်းမယ်เนาะ vector တစ်ခုသွင်းမယ်2 3เนาะvector တစ်ခုသွင်းမယ်အဲ့တော့ရလာတဲ့ output ကလည်းဒါဆိုရင် vector တစ်ခုပဲဖြစ်မှာပေါ့เนาะ vector တစ်ခုဆိုတော့ဒါ 2h ဆိုပါစို့ဗျာเนาะ 2h ဆိုလို့ရှိရင်64ရမှာပေါ့နော်အဲ့တော့ဒီကောင်ဒီ input ပါဟောဒီကောင်ဒီ output ပါဒီကောင်ဒီ function ပါเนาะအဲ့တော့ transformation ဆိုတာလည်းတကယ်တော့function တစ်ခုပါပဲ vector တစ်ခု input ထည့်ပေးလိုက်လို့ရှင် output vector တစ်ခုရလာမှာပေါ့နော်ဒါပေမဲ့ဒီကိစ္စမှာတော့ကျွန်တော်တို့ကfunction လို့မသုံးပါဘူးကျွန်တော်တို့ transformation လို့ပြောပါတယ်ဘာလို့ transformation လို့ပြောလဲဆိုတော့ဒီ vector ဆိုတာကတကယ်တော့ magnitude ရော direction ရောရှိတဲ့ vector လေးတစ်ခု vector လေးတွေပါเนาะvector တစ်ခုပေါ့เนาะ vector တစ်ခုရှိပါအဲ့တော့ transformation လုပ်လိုက်လို့ရှင် a vector direction ရော magnitude ရောတနေရာကိုပြောင်းသွားနိုင်တယ်เนาะအဲ့ဒါကြတော့ကျွန်တော်တို့က transformation လို့ခေါ်တာပါဟုတ်ပြီအဲ့တော့ transformation ရဲ့ဖြစ်ပုံတွေကိုလေ့လာကြည့်အောင်vector ရဲ့ arrow မဲ့ရှိနေတဲ့ထိပ်ဆုံးမှတ်တွေကိုကျွန်တော်တို့ကပုံမှန်ပြတဲ့အတိုင်း point နေလို့ယူဆလိုက်လို့ရှိရင် transformation လုပ်တဲ့အခါကျရင်အဲ့ point တွေရဲ့ position ကလည်းပြောင်းလဲသွားနိုင်ပါတယ် transformation ကိုပုံစံမျိုးစုံနဲ့တွေ့ရပြီးတော့ဒါဆိုရင် 3.1 brown မှာပြထားတယ်เนาะ transformation ပုံစံတွေကတချို့ပါเนาะ linear transformation နဲ့non linear transformation တွေကိုပြထားပါတယ်ဒါဆိုရင် non linear transformation ပုံစံအဲ့တော့ linear transformation ဆိုတာဘာလဲဆိုတော့ကျွန်တော်တို့ line က line အတိုင်းပဲရှိနေမယ် straight ဆို straight เนาะအဖြောင့်တိုင်းပဲရှိနေမယ် origin ကလည်းသူ့ရဲ့ငကူ origin နေရာမှာပဲရှိတယ် face ဖြစ်နေဆို linear transformation ပေါ့ဒီပုံဆိုရင်တော့ဒါ non linear เนาะ non linear transformation မှာနော်ဒီပုံဆိုရင် origin ကမူလ point ကနေခြား point ကိုပြောင်းသွားပြီဒါကြောင့်ဒါလည်း non linear transformation ပါပဲဟုတ်ပြီဒီပုံကြတော့ line ကလည်း line တိုင်းပဲရှိတယ်သို့တော့ကျွန်တော်တို့ဒီမှာ diagonal line ကြတော့เนาะအဖြောင့်တိုင်းမရှိတော့ဘဲနဲ့ကောက်သွားတယ်ဒါကြောင့်ဒါကိုလည်း linear လို့ပြောလို့မရပါဘူးအဲ့တော့ linear transformation ဆိုတာ line က line အတိုင်းပဲရှိပြီးတော့သူ့ရဲ့ parallel ဖြစ်မှုကိုထိန်းထားနိုင်မယ်ပြီးတော့ origin ကလည်းသူ့ရဲ့ point မှာပဲရှိမယ်ဆိုရင်ဒါမျိုးကို linear transformation လို့ခေါ်ပါတယ်အဲ့တော့သင်္ချာလို့ဘယ်လိုဖော်ပြရမလဲဆိုရင်တော့ vector input ဝင်ပြီးတော့ vector output ထွက်လာတယ်ကြားထဲမှာရှိတဲ့ဒီ transform ကိုကျွန်တော်တို့ဘယ်လိုဖော်ပြရမလဲအဲ့လိုဖော်ပြဖို့နည်းတော့ကတော့လွယ်ပါတယ်ကျွန်တော်တို့ unit vector ဖြစ်တဲ့ unit vector i ရယ်unit vector j ရယ်ကိုကျွန်တော်တို့ကြည့်ရအောင်เนาะအဲ့ unit vector i နဲ့ unit vector j ဒီเนาะသူ့ရဲ့ပြောင်းလဲသွားတဲ့เนาะunit vector ကိုကြည့်ပြီးတော့ကျွန်တော်တို့ကtransform ဖြစ်တဲ့ကျွန်တော်တို့ matrix ကိုထုတ်လို့ရပါတယ်ဥပမာအဖြစ်ဒီကိစ္စမှာဆိုလို့ရှိရင်vector v ပေါ့เนาะvector v က -1i + 2j ပါအဲ့တော့ဒီ i နဲ့ j နဲ့က position ပြောင်းသွားပါပြီအခုဆိုရင် i ကဘယ်လောက်ကိုပြောင်းသွားပြီလဲဆိုတော့i က h1 နဲ့y - 2ကိုပြောင်းသွားပါပြီအဲ့လိုပဲ j ကလည်း position ပြောင်းသွားပါပြီအဲ့တော့ဒီမှာ i နဲ့ j နဲ့ကိုခုန1နဲ့2နဲ့မြှောက်ပြီးပြန်ပေါင်းပြီးလိုက်လို့ရှိရင်ကျွန်တော်တို့ကရလာတဲ့ transform ဖြစ်လာတဲ့ဒီဘက်က vector v ပေါ့เนาะဒီ arrow over နဲ့ဆွဲထားတဲ့ဟာလေးကိုရပါမယ်เนาะဒီ vector v လေးကသူ့ရဲ့ unit vector ဖြစ်တဲ့ i ရဲ့-1 ပမာဏနဲ့ j ရဲ့နှစ်ဆရှိတဲ့ကောင်မို့လို့ဒီအဖြေကအမြဲတမ်းမှန်ပါတယ်အဲ့တော့ဒါဆိုရင်-1เนาะပြီးရင် vector unit vector I get ပေါ့เนาะပြီးရခါကျ +2 unit vector j ဆိုလို့ရှိရင်ဒါဆိုရင်ကျွန်တော်တို့ရဲ့အဖြေကိုရပြီဖြစ်ပါတယ်
ရှေ့ခက်မှာတော့ကျွန်တော် unit vector တွေအကြောင်းပြောခဲ့ပါတယ်အဲ့တော့ unit vector အကြောင်းပြောရဲဆို unit vector I တို့ G တို့ K တို့ပြောခဲ့တယ်เนาะဒါတော့အခုကတော့ two dimensional မှာပဲဆိုတော့ unit vector I နဲ့ G နဲ့နှစ်ခုပဲရှိမှာเนาะအဲ့တော့ unit vector I ဆိုတာဘာကိုပြောရလဲဆို unit vector I က x က unit 1 ပမာဏရှိပြီး y က 0 ပေါ့เนาะအဲ့ unit vector G ဆိုတာနော် unit vector J ဒီလည်းပဲ h ဒီ 0 x component 0ရှိ y component က1ရှိတဲ့ဟာပြောပါเนาะအဲ့တော့ကျွန်တော်တို့ vector တစ်ခုရှိမှာဗျာ vector v ကဥပမာ -1 နဲ့2နဲ့ရှိမယ်ဆိုလို့ရှိရင်သူ့ကို unit vector form နဲ့ရှိလို့ရတယ်ဒါရှေ့ခန်းမှာကျွန်တော်ပြောခဲ့ပါတယ်ပြန်ပြီးနှွှေးပြတာပါเนาะအဲ့တော့ -1 iက1နဲ့0နဲ့ပြီးတော့ plus အောက်က2ဆို2 g ပေါ့เนาะ g ဆို0နဲ့1နဲ့เนาะအဲ့တော့ကောင်းညှောက်ပြီးတော့ပြန်ပေါင်းကြည့်လိုက်လို့ရှိရင် -1 နဲ့2ပဲပြန်ရပါမယ်เนาะအဲ့တော့ဒီကောင်လေးကို unit vector I had ပေါ့เนาะဒီကောင် unit vector g ပေါ့เนาะအဲ့ unit vector g ဟုတ်ပြီအဲ့ g နဲ့ i နဲ့ unit မူလ unit ပေါ့เนาะအဲ့ဒီ unit vector လေးတွေက transform ဖြစ်သွားတဲ့เนาะ point လေးတွေကိုเนาะထည့်ပေးလိုက်လို့ရှိရင်ကျွန်တော်တို့ရလာမယ် output ရလာမယ် vector ကိုရပြီဖြစ်ပါတယ်ခုနက3 blue 1 brown မှာဒါကိုပြတာဖြစ်ပါတယ်ဒါဆိုရင် unit vector I နဲ့ G နဲ့က transform ဖြစ်သွားပြီးတော့เนาะပမာဏ1001မဟုတ်ပဲတခြားပမာဏဖြစ်သွားတာဖြစ်ပါတယ်အဲ့တော့အဲ့ဒါကိုထည့်ပြီးချင်းအဖြစ်ကျွန်တော်တို့ကရလာတဲ့ကျွန်တော်တို့ vector လည်း transform ဖြစ်သွားပြီဖြစ်ပါတယ်အဲ့တော့အခုဆိုရင်မကြည့်ဘဲနဲ့တောင်မှတွက်လို့ရပါလိမ့်မယ်เนาะဘာဖြစ်လို့လဲဆိုတော့ unit vector I နဲ့ G နဲ့ကိုတည်ပြီဆိုလို့ရှိရင် h input ထည့်လိုက်တာနဲ့เนาะအောက်ဘယ်လောက်ထွက်လာမှာဆိုတော့မှန်းကြည့်လို့ရပြီဖြစ်ပါတယ်เนาะအဲ့တော့ h I had plus y g hat ပေါ့เนาะအဲ့တော့ unit vector ရဲ့ပြောင်းလဲသွားတဲ့ unit တွေကိုထည့်ပေးခြင်းအဖြစ်ကျွန်တော်တို့ရဲ့ result ကြလာပြီဖြစ်ပါတယ်ဒါက unit vector ပြောင်းသွားတဲ့ပုံစံပါအဲ့တော့ linear ဆိုရင်တော့ခုနကကျွန်တော်ပြောတဲ့အတိုင်းပဲ line တွေက line အတိုင်းပဲရှိရမယ် parallel ရှိနေရမယ်ပြီးတဲ့အခါကျရင်origin မှတ်ကငကူနေရာမှာပဲရှိရမယ်အဲ့တော့ unit vector ကိုဒီလို matrix အနေနဲ့တရိုးချင်းတစ် column တစ်ခုချင်းထည့်လိုက်လို့ရပါတယ်เนาะ i component ရဲ့ g component ရဲ့ column တစ်ခုစီနဲ့အနေနဲ့ထည့်လိုက်လို့ရှိရင် 2 matrix ဖြစ်သွားပါတယ်3 dimensional မှာဆိုတော့3 matrix ဖြစ်သွားမှာပေါ့เนาะအဲ့တော့ကြိုက်တဲ့ vector လာခဲ့အဲ့ matrix နဲ့အဲ့ဒီ column vector ကိုမြောက်ခြင်းအဖြစ် product လုပ်လိုက်လို့ရှိရင် output vector ကိုရပြီဖြစ်ပါတယ်เนาะအဲ့တော့ matrix ကို2 matrix ပြီးရင်2 matrix နဲ့2 row 1 column ရှိတဲ့ vector ကိုမြောက်ခြင်းအဖြစ်2 row 1 column ရှိတဲ့နောက်ထပ် vector တစ်ခုရပြီဖြစ်ပါတယ်ဒါကိုဘာလို့ခေါ်လဲဆိုတော့ transformation matrix လို့ခေါ်ပါတယ်ဟုတ်ပြီဒါဆိုရင် unit vector 90 degree rotate ဖြစ်သွားတာပေါ့နော်counter clockwise အတိုင်း rotate ဖြစ်သွားတယ်ဒါဆိုရင်0နဲ့1ရယ် -1 ရယ်0ရယ်ဆိုရင် vector တစ်ခုကိုဒီ matrix နဲ့မြောက်လိုက်လို့ရှိရင်အဲဒီ vector ကလည်းဒီလိုမျိုး transform ဖြစ်သွားတာကို90 degree transform ဖြစ်သွားတာကိုတွေ့ရပါလိမ့်မယ်ဒါ transformation rotation matrix လို့ခေါ်တာပေါ့နော်ဒီကောင်ကြတော့အဲ့တော့ shear ဆိုရင်တော့ဒီမှာပုံမှာပြထားတဲ့အတိုင်းပဲx unit vector က1နဲ့0 y ဒီ1နဲ့1နဲ့ဖြစ်မယ်ဆိုလို့ရှိရင် vector တစ်ခုကိုကျွန်တော်တို့သူနဲ့ညှောက်လိုက်ခြင်းအဖြစ်เนาะသူရဲ့ vector ရဲ့ direction နဲ့เนาะသူရဲ့ magnitude ပမာဏလည်းပြောင်းပြီးတော့ output vector တစ်ခုရမှာဖြစ်ပါတယ် okay ဒီ transformation ဖြစ်တဲ့ကောင်ကိုလေ့လာကြည့်အောင်เนาะunit vector ကျွန်တော်တို့ x နဲ့ y hat ကသူတို့ပြောင်းသွားပြီမဲ့ line တစ် line ပုံမှာပဲရှိနေတယ်line တစ် line ပုံမှာပဲရှိနေတယ်ဆိုတော့နောက်ထပ် input ဝင်လာမဲ့ vector ဘယ်လိုကောင်မျိုးပဲဖြစ်ဖြစ် line ပုံမှာပဲရှိနေမှာပါဒါကြောင့်ဒါကို linearly dependent လို့ခေါ်ပါတယ်အဲ့တော့သိရမှာကျွန်တော်တို့ matrix vector multiplication လုပ်လို့ရှိရင် output vector တစ်ခုရလာတယ်ဒါဒီ transformation ပေါ့နော် transformation အမျိုးမျိုးရှိတဲ့ထဲမှာဘယ်လို transformation လဲဆိုတော့တို့တွက်ကြည့်ရင်သိပါတယ် okay အဲ့တော့ကျွန်တော် next သင်ခန်းစာကိုစကြအောင်ကျေးဇူးတင်ပါတယ်